Samsung Galaxy J Pro 2017 series မိတ်ဆက်ပွဲကိုဇွန်လ16ရက်မနက်10:00နာရီမှာရန်ကုန်မြို့ကျန်းရှင်းစီးတီးမှာကျင်းပပြုလုပ်ခဲ့ပါတယ်။ထို့ပွဲမှာ Samsung Galaxy J Pro 2017 series ဖြစ်တဲ့ Galaxy J5 Pro နဲ့ J7 Pro ကို Samsung ကစတင်မိတ်ဆက်ခဲ့ပါတယ်။ Galaxy J7 Pro မှာလက်ဝဲရစနစ်နဲ့အတူလုံခြုံရေးစနစ် Always on display လောက်ဆောင်ချက်အသစ်များပါဝင်ပါတယ်။ Galaxy J Pro 2017 series မှာတရုတ်ကိုရဲနဲ့အတူ Dual Messenger Solution လောက်ဆောင်ချက်အသစ်တွေလည်းထည့်သွင်းထားပါတယ်။ Galaxy J Pro 2017ကိုအနက်ရောင်၊ရွှေရောင်၊ပန်းရောင်နဲ့ငွေပြရောင်စတဲ့အရောင်၄ရောင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပြီး Galaxy J7 Pro ကို4,250ကျပ်J5 Pro ကို3,950ကျပ်နဲ့ဝယ်ယူရရှိနိုင်မှာလည်းဖြစ်ပါတယ်။ဒီအခုဗမာပြည်မှာဆိုရင် Samsung ကရောင်းအကောင်းဆုံးနဲ့နံပါတ်1နေရာမှာရပ်တည်နေနိုင်ပါတယ်။ဒီလိုရပ်တည်နေနိုင်တာကလည်းကျွန်တော်တို့ Samsung ကိုချစ်တဲ့ပရိသတ်တွေ Samsung ပေါ်မှာယုံကြည်မှုရှိတဲ့ပရိသတ်တွေကြောင့်အများကြီးပါပါတယ်။အဲ့အတွက်ကြောင့် Samsung အနေနဲ့ဒီကတော့ချစ်သဖြင့်ဒါပြောချင်ပါတယ်။ကျွန်တော်တို့ပေါ်မှာအများနဲ့ဒီလိုပံ့ပိုးပေးနေလို့ Samsung ပေါ်မှာယုံကြည်မှုနဲ့ Samsung ကလည်းဒါကြောင့်ကိုယုံကြည်တဲ့သူတွေပေါ်မှာအကောင်းဆုံးဖြစ်အောင်အများနဲ့ကျွန်တော်တို့ပြန်ပြီးတော့ပံ့ပိုးပေးနေပါတယ်။အကောင်းဆုံးဖြစ်တဲ့နည်းပညာတွေကျွန်တော်တို့သူများနဲ့မတူပို့ပြီးတော့တမှုထူးခြားတယ်ပြီးတော့ရေသွေးမြင့်နဲ့ပြောတဲ့အတိုင်းတကယ်ဖြစ်တဲ့ရေသွေးမြင့်နဲ့ဟာတွေအားလုံးလည်းကျွန်တော်ပြုလုပ်ပေးနေပါတယ်နောက်ထပ်လည်းဆက်လက်အားပေးပါ Samsung ဘက်ကလည်းအကောင်းဆုံးပေးဆက်သွားပါမယ်ခင်ဗျာ Samsung Electronic Company Limited ဟာနည်းပညာဆိုင်ရာများမှာဥဆောင်တဲ့သူဖြစ်ပြီးတကယ်ပါလုံးမှာ TV များ Smartphone များ Tablet များဝတ်ဆင်နိုင်သောနည်းပညာထုတ်ကုန်များ Digital အသုံးဆောင်ပစ္စည်းများကွန်ရက်ဆက်သရေနည်းစနစ်များနဲ့ LED Solution များကိုဖန်တီးထုတ်လုပ်လျက်ရှိပါတယ်